YBS နှစ်ကိုစတင်ခဲ့တာအခုဆိုရင်တလားပြည့်ပါပြီဒီလို YBS နှစ်ကြောင့်ပြည်သူတွေဈားထဲမှာဘယ်လိုမျိုးခုချိန်မှာပြဿနာရင်ဆိုင်နေရတယ်လဲဘာကောင်းကျိုးတွေရှိတယ်လဲဘယ်လိုခက်ခဲတွေရှိတယ်လဲလက်ရှိအခြေအနေဒီပုံမှာဟိုတုံးသက်နိုင်မှုအတွက်ရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်မှတ်တူဖြစ်တဲ့ဟိုနေဖုံးလက်နဲ့တွေ့ဆုံမြင်မြန်သွားမှာပဲဖြစ်ပါတယ်ခင်ဗျကိုမင်္ဂလာပါကိုဟုတ်မင်္ဂလာပါကိုဟိုဒီနေ့တလားပြည့်ပုံတော့ဟိုရန်ကုန်တိုင်းဝန်ကြီးချုပ်ကလည်းဈေးရရှင်းလင်းပွဲလုပ်တယ်ပေါ့နော်ဈေးရရှင်းလင်းပွဲမှာတော့အဓိကပြင်တော့ပြည်သူတွေအားလုံးပေါ့နော်အခက်အခဲတွေရှိနေမှန်မြင်မြတ်ဆက်လက်ပြီးတော့တိခတ်ပြီးစောင့်မေးကြပါအေဘလာလောက်ကြရင်တော့သူကားရောက်လာမယ်လို့ပြောသွားတယ်ကိုယ်ရဲ့အဲ့ဒီအခြေအနေဒီပုံပုံဒီပြီးကိုတို့လွှတ်တော်ဘက်ကအမြင်လေးလို့လည်းချက်တော့ပြောပါဦးကိုဟုတ်ကဲ့အတိအကျပြောရရင်တော့ဒီနေ့တလားနဲ့တရက်ပြည့်တာပေါ့နော်ကျွန်တော်16ရက်နေ့မှာစတာဆိုတော့ဒီနေ့18ရက်နေ့ဆိုတော့တလားနဲ့တရက်ဘာပြောဒီပြည်သူတွေခက်ခဲဖြစ်နေတယ်ဆိုတော့ဒါလက်ခံပြီးတော့ဒါအစိုးရအနေနဲ့ဒါဒီအခက်အခဲတွေကိုပြေလည်ဖို့ကြိုးစားနေတယ်ဆိုတော့ဒါအခုလိုမျိုးတင်းစားရှင်းနေမှုလုပ်တဲ့အတွက်ဒါကြိုးစားပါတယ်เนาะကျွန်တော်တို့ဒါလုပ်ကိုလုပ်ရမယ်အလုပ်တစ်ခုပါเนาะအဲ့တော့အဲ့မှာကျွန်တော်တို့ကကားတင်သွင်းထားတာတွေရှိတယ်အဲ့အရာတွေရောက်လာမယ်ဆိုတော့အနေအထားမျိုးတွေကျွန်တော်တို့တွေ့ရတယ်ဆိုရင်တကယ်တမ်းပြန်ပြီးစဉ်းစားကြည့်မယ်ဆိုရင်တော့ကားမလုံလောက်တဲ့ပြဿနာလည်းရှိပါတယ်ဒါပေမဲ့လည်းအဲ့တစ်ခုတော့မဟုတ်ဘူးဗျဒါကိုလည်းဟိုကျွန်တော်တို့တိဖို့လိုလိမ့်မယ်ဗျเนาะကျွန်တော်တို့ပြဿနာတွေကကားမလုံလောက်တာလည်းရှိမယ်နောက်တစ်ခါနောက်တစ်ခုကအရင်အရေးကြီးတဲ့ပြဿနာကဒီပြည်သူလူထုကို information တွေအချိန်နဲ့တပြေးညီမပေးနိုင်တဲ့ကိစ္စပေါ့နော်အခုဆိုရင်ကျွန်တော်သိတဲ့လောက်ကားလိုင်းရ80ကျော်နေပြီဒါပေမဲ့အခုချိန်အထိကျွန်တော်တို့အဲ့80ကျော်ကားလိုင်းရဘယ်သူဘယ်ဥပြေးနေရလဲဘယ်လိုင်းနေလဲဆိုတဲ့ဟာအဲ့ information တွေကျွန်တော်တို့မသိရအောင်မသိရအောင်အဲ့တော့ဒီလိုအနေထားတွေရှိတဲ့တကြောင်လို့ဒါတွေလည်းမမြန်ဒီ update သတင်းတွေပေါ့နော်ဒါတွေကိုလည်းအချိန်နဲ့တပြေးညီလူထုကိုအမြန်ဆုံးကျွန်တော်တို့အသိပေးဖို့ကျွန်တော်တို့လိုမယ်ဗျကျွန်တော်ဖြစ်စေချင်တာတော့လေဒီအခုချိန်မှာဒါအစိုးရအနေနဲ့ပြည်သူလူထုရဲ့လှူလာချက်တွေကိုနားထောင်ပြီးတော့တချို့ line တွေကိုပြင်တာမျိုးတချို့ line တွေကိုအစ်စ်ထက်တိုးတာမျိုးဒါမျိုးတွေလုပ်နေပါတယ်เนาะဒါကလည်းဒါမှန်ကန်တဲ့လုပ်ရပါပဲလုပ်ရမယ်ဒါပေမဲ့ကျွန်တော်ဖြစ်စေချင်တာတော့အဲ့လိုမျိုးပြင်တဲ့ကာလတော့အချိန်တိုင်းတာတစ်ခုတတ်မှတ်ပြီးတော့လေဒီအဲ့အချိန်တိုင်းတာတစ်ခုပြီးပြီဆိုတာနဲ့ဟုတ်ပြီဒီ line တွေဒီ line တွေကိုဒါ fix ဖြစ်လုပ်လိုက်ပြီပေါ့เนาะဒီ line တွေဒီ line တွေပြန်ပြေးဆွဲပါမယ်ဆိုတဲ့ဟာမျိုးပြန်ပြီးတော့ပြည်သူလူထုကို updated information ပေါ့เนาะနောက်ဆုံးသတင်းချက်လက်တွေကိုကျွန်တော်တို့အမြန်ဆုံးကျွန်တော်တို့ပေးဖို့လိုမယ်ထင်ပါတယ်เนาะဒါလေးလည်းဒါစဉ်းစားရမယ့်ချက်တွေပါနောက်တစ်ခုကတော့ခုနကကားမလုံလောက်တာတွေ information မပေးနိုင်တာတွေပြင်နောက်ခြားလိုအပ်ချက်တွေကတော့ဘာလဲဆိုတော့ဒီစနစ်အပေါ်မှာဒီပါဝင်ပတ်သက်နေတဲ့ဒီ driver တွေ spare တွေရင်းပိုင်ရှင်းတွေဒီလိုလူတွေကဒီစနစ်ကိုတကယ်တေချာနားလေသဘောပေါက်အောင်ဒီလူတွေကိုတေချာရှင်းပြနိုင်ရလားတကယ်ရောသူတို့သိပြီလားပေါ့เนาะဟုတ်တယ်အဲ့တော့သိပြီလားဆိုတော့ရှင်းပြဖို့အရေးကြီးတယ်ရှင်းပြနိုင်ရမယ်ရှင်းပြပြီးတော့တကယ်နားလေဟိုဒီစနစ်ကိုတကယ်နားလေပြီးတော့ဒီစနစ်ကကောင်းခြင်းဆိုးခြင်းနေပုံမှာဟုတ်ပြီငါတို့ကိုယ်တိုင်လည်း willingly ပေါ့ဗျာဒီတယ်မှာစိတ်ဆန္ဒအပြင်းပြစွာနဲ့ပူပေါင်းပါဝင်လအောင်ကျွန်တော်တို့စူးစမ်းနေကြတာဘာလို့ဆိုတော့တို့လည်းဒါအက်တာတွေပဲဗျာဒီလားဒီစနစ်တစ်ခုမှာကျွန်တော်တို့အစိုးရပါမယ်ပြည်သူပါမယ်နောက်ပြီးတဲ့အခါမှာရင်လိုင်းတွေပါမယ်ရင်လိုင်းပိုင်ရှင်တွေပါမယ်ကားသမားတွေ driver တွေပါမယ် spare တွေပါမယ်ပါဝင်ပတ်သက်တဲ့သူတွေအကုန်လုံးကိုဒီစိတ်အေးချမ်းသာစွာနဲ့ကျွန်တော်တို့အတူတူကပူပေါင်းဆောင်ရွက်ပြီးတော့ကူးပြောင်းနေဆိုတဲ့အနေအထားမျိုးဖြစ်အောင်ကျွန်တော်တတ်နိုင်တယ်များအားလုံးကိုစီယုံစေခြင်းတယ်ဟုတ်ကဲ့အဲ့တော့အဲ့ဒါလေးလည်းနည်းနည်းလေးပို့ပြီးတော့အားထုတ်နိုင်ရင်ပိုကောင်းမယ်ဗျဒီနေ့ဆိုရင်ပေါ့နော်ဟိုမြောက်ဒဂုံမှာပေါ့ဟုတ်ကဲ့ဒီတက်ဆိုင်ရာအုံနာတွေ driver တွေအကုန်လုံးပေါ့နော်သူတို့စုပြီးတော့ဟိုဒင်းစာရှင်းလင်းပွဲလုပ်ကြတယ်ဟုတ်ကဲ့ချက်ချတော့လည်းသူတို့ကအဓိကတော့ဟိုကဟိုဒီစနစ်ကြီးကိုလည်းသူတို့လည်းသဘောမပေါက်တာပေါက်တဲ့လူကလည်းပေါက်တယ်လက်ခံနိုင်တဲ့လူကလက်ခံလက်မခံနိုင်တဲ့လူကလည်းကြံနေသေးတယ်အစိုးဆုံးကတော့ဟိုကသူကလက်ရှိကုမ္ပဏီတွေအုပ်ချုပ်တယ်ဆိုတဲ့ဘိုင်းပေါ့ဟုတ်ကဲ့သူကအဲ့လက်မခံတာလေအခြေအနေဖြစ်သွားတယ်ကွာအဲ့ပုံမှာအခုငယ်တော့ကိုညင်နေပြောပါအောင်ဟိုတေချာရှင်းပြရမှာပေါ့နော်ဟိုအရင်တော့ဆိုရင်တော့ဒါကားတစ်စီးကိုကိုကပိုင်တယ်ဆိုကိုကအုံနာပေါ့နော်ကိုကအုံနာဒါငါကားလေးပေါ့အဲ့ပြီးရင်ဒီကားလေးနဲ့ပတ်သက်ပြီးတော့ကိုကတစ်စီးထောင်ထားတယ်ဆိုရင်အဲ့တစ်စီးရဲ့သူ income ဘယ်လောက်ရအောင်လဲပါလဲသူကသူရှိပြီးသားလေးနော်ဒါပေမဲ့အခုကျတော့ဒီအများပူပေါင်းပြေးဆွဲတယ်ဆိုတဲ့အနေအထားတစ်ခုပေါ့ပြေးဆွဲတဲ့အနေအထားတစ်ခုမှာသူကဒီ line တစ် line ကိုဆိုရင်လေအဲ့ line တစ် line နဲ့ကိုသူကထည့်လိုက်ရတာထည့်လိုက်တဲ့အခါမှာအဲ့ပြီးတော့ထည့်လိုက်ပြီးပြီဆိုရင်လည်းပဲအဲ့ကားတွေရဲ့အခြေအနေတွေ driver တွေ spare တွေလည်းအားလုံးကကိုစိတ်တိုင်းကြစီမံလို့မရတော့ဘူး။နော်စုပေါင်းပြေးဆွဲတဲ့နေသားမှာသူအားလုံးပူးပေါင်းပြီးတော့တိုင်ပင်ပြီးတော့မှဆုံးဖြတ်မယ်။သူပြောနေတာအရင်တော့လို့ငါကားအောင်တာငါကားလေးဆိုတဲ့အနေအထားမျိုးတွေမဟုတ်တော့ဘူး။နောက်ကဝင်ငွေရပေါက်ရလန်းဆိုတဲ့အနေအထားမှာလည်းအတိုင်းအတာတစ်ခုဒီရွေ့သွားတာတွေကျွန်တော်တို့ရှိလာတယ်။ရှိလာတဲ့အခါကျတော့ကျွန်တော်ဖြစ်စေချင်တာကတော့ဟိုအနည်းနဲ့အများတော့ကျွန်တော်တို့ဒီရင်းနှီးပေးဆက်ရတာရှိမှာပဲ။ဒါပေမဲ့တေချာရှင်းပြစေချင်တာဟုတ်တေချာရှင်းပြစေခြင်းတေချာရှင်းပြစေခြင်းနဲ့နောက်ပြီးတော့ဒီဟာကရေရှည်အတွက်ဆိုရင်ဒါပြည်သူအတွက်လည်းကောင်းမယ်တကယ်လည်းဒီကားသမားတွေအတွက်လည်းအကျိုးမရောက်ဘူးဆိုတဲ့ဟာနှစ်ဦးနှစ်ဖက် win-win situation ဖြစ်တယ်ဆိုတာကိုတေချာနားလည်သဘောပေါက်အောင်ရှင်းပြနိုင်မယ်ဆိုရင်ကျွန်တော်ထင်တယ်အဲ့လောက်ဒီ
ကျွန်တော်တို့တွန်းကန်အားတွေပေါ့နော် resistant တွေအဲ့လောက်အထိများမှာမထင်ဘူးကျွန်တော်ထင်တာတော့အဲ့လိုရှင်းပြဖို့အချိန်မပေးနိုင်ခဲ့တဲ့ပုံပေါ်တယ်ဗျဟုတ်ကဲ့ရှင်းပြဖို့အချိန်မပေးနိုင်ခဲ့တော့စနစ်ကိုတေချာသဘောမပေါက်တာပေါ့နော်အဲ့ပုံစံမျိုးထင်ပါတယ်ညီယုတ်တို့ဘက်ကဘာဖြစ်တာလဲဆိုတော့ဒီ budget ပေါ့2019 budget ကြာမှသာထတ်တိုးအနေနဲ့တောင်းပြီး तू က GDG နဲ့ကားဝယ်လို့ရမှာဖြစ်တဲ့အတွက် तू က YBS ကိုစောပြီးတော့လှုပ်ထားတယ်ဆိုတဲ့ပုံစံမျိုးသွားပြီးတော့တွေ့ရတယ်ခင်ဗျအဲ့ဒါကြောင့်အပေါ်မှာအခုတို့ကြာအဲ့လွတ်တော်ဘက်ကနေ budget တောင်းလာပြီးခါကျကျွန်တော်တို့ကတိတ်ပြီးတော့လွတ်တော်ကတော့အခုတည်တလောက်ဒီ2016 19ဒီထက်တိုး budget မှာဒါအခုတို့ပသွားပြီးပြီဒီကားဝယ်ဖို့ဆိုတဲ့ဟာလွတ်တော်က approve လုပ်ပြီးသွားပြီဒါပေမဲ့ခက်တာကတော့ပြောလို့ကားဝယ်တဲ့ဟာမှာလည်းအဲ့လိုမျိုးဘုန်းနဲ့တိုင်းနဲ့ဝယ်လို့မရတဲ့ခါမှာအစင်နဲ့ကားတွေကိုလက်ထဲမှာအစင်နဲ့မဖြစ်သေးပဲနဲ့စလိုက်တဲ့သဘောလေးတော့ရှိတာပေါ့အမှန်မှာတော့ကိုတို့ဖြစ်စေချင်တာတော့ကားတွေရှိရမယ်ကားရှိအောင်လည်းမရပြန်ဘူးနော်အဲ့ကားကိုမောင်းမဲ့ driver ရှိရမယ် spare ရှိရမယ်နောက် C ရှိရမယ်အဲ့ဒါတွေအကုန်လုံးကိုတေချာ stand by လောက်ထားပြီးမှဟုတ်ပြီဆွဲတဲ့ခါမှဟုတ်ပြီမင်းတို့ထွက်မဆွဲရင်ငါတို့ဖြည့်ဆွဲမယ်ဆိုရဲဟာမျိုးပေါ့နော်အဲ့လိုမျိုးလေးဒါစနိုင်ရင်ဒါလူလူအဲ့လောက်ဒုက္ခမရဘူးပေါ့အခုကဟုတ်တယ်ကားဝယ်ဖို့စီစဉ်နေလည်းရှိတယ်ဝယ်ဖို့လည်းကြိုးစားနေတယ် budget လည်းလွတ်တော်အတည်ပြုပြီးသားဒါပေမဲ့လည်းခုနကမဝယ်နိုင်သေးတဲ့အချိန်တခုမှဒါကိုစလိုက်တော့ဒီပထမ16ရက်နေ့လို့နေမျိုးဆိုရင်အရန်တည်တာတယ်တော့တချို့ကားတွေကအစင်းနဲ့မဖြစ်ဘူးတချို့ driver တွေ spare တွေကလည်းထွက်မစွဲဘူးတော့ထွက်မစွဲတဲ့ကောင်ကဟိုဘယ်လိုခေါ်မလဲဂျားတွေကပြည်သူကဒုက္ခရောက်တာပေါ့နော်ဟိုအစီးတရာလောက်ထွက်ရမယ် app ပင်ကိုအစီးတရာလောက်ပြေးနေရမယ် line မှာခုနကတချို့ကားတွေဆိုရင်တဝက်တောင်မကောက်အောင်နော်30လောက်ပဲထွက်တယ်ဆိုတော့ဘယ်လိုမှဟိုအစင်းမပြေဘူးလို့ခေါ်တာဆိုတော့ဟိုဘောနော် budget ကမလာဟိုလာတာတော့လာတော့မှာပေါ့နော်ဒါပေမဲ့အဲ့လိုမျိုးဟို budget လာဖို့အတွက် YBS ကိုကျူတီမီလုပ်ငန်းပြရတဲ့သဘောမျိုးရှိသလားအခုလွတ်တော်မဟုတ်မရှိဘူးအဲ့လိုတော့မရှိဘူးဟို budget ဒီလိုကြီးလုပ်ပြမှဒီလိုမျိုး budget ပေးမယ်ဆိုတာမျိုးလွတ်တော်မရှိဘူးလေမရှိအမှန်တိုင်းပြောမယ်ဆိုရင် budget က2016 16ဒီ RE ဆိုတာဒါထပ်တိုး budget မှာဒီဟာပါပြီးသား budget ရှိပြီးသားပေးလဲပေးမှာပဲဒါပေမဲ့အဲ့ budget ကိုလိုချင်လို့ဒါကြီးကိုလှုပ်လိုက်တယ်ဆိုတဲ့ဟာမျိုးတော့မဟုတ်ဘူးကျွန်တော်တို့မှာလည်းရန်ကုန်မြို့ ਆ ပေါ့နော် other transportation ဆိုရင်ယထားပဲရှိရပေါ့နော်ဟုတ်ကဲ့ရှိတဲ့ခါကျတော့ယထားကိုကျွန်တော်တို့သွားကြည့်လိုက်တဲ့ခါမှာမြို့ပဲယထားဆိုအရန်ကျက်တယ်ကိုလေဟိုရုံကြီးဆိုတော့တော်တော်လေးကားကျက်တယ်လို့ကျက်သွားတယ်ဟောအဲ့တော့ဟိုအချိန်ကြီးကတော့တော်တော်လေးရှုပ်ခွေးနေတယ်ဟောဒီ3လအတွင်းမှာတကယ်လို့ဖြည့်ရှင်းမယ်ဆိုရင်ရောမိနိုင်သလားမိအောင်လုပ်မယ်ဆိုဘာတွေလိုအပ်မယ်လို့ကိုတော်အခုဟိုမနေ့ကမနေ့ကပဲဒါသတင်းတစ်ခုဖတ်လိုက်ရတယ်ယထားစီးတဲ့လူကြီးပုံများလာတယ်ဆိုပြီးတော့တော့ဒါလည်းဖြစ်နိုင်ပါတယ်ဟောဒီကားစီရအကကဲတွေ့တဲ့အခါမှာယထာဘက်ကိုပြောင်းစီလာကြတယ်။အဲ့တော့ယထာစနစ်ကိုလည်းနည်းနည်းလေးပို့ပြီး upgrade လုပ်နိုင်မယ်ဆိုရင်ဒါဒီအတိုင်းဒါဒီဟာကိုဒီဘက်ကအကကဲကိုတနည်းတစ်ပုံနဲ့ဖြည့်ရှင်းတာလည်းဖြစ်မှာပေါ့နော်။နောက်တစ်ခုကအခု water taxi လည်းစတော့မယ်လို့ကြားတယ်။နောက်ကြားတယ်ဆိုတော့အဲ့တော့ဒီကောင်ကလည်းပဲအကဲလို့များတကယ်သာလူတို့ကဒီရေချောင်းလိုင်းကိုအသုံးပြုလာမယ်ဆိုရင်လည်းပဲဒါဟာဒီဘက်ကအကကဲကိုတနည်းတစ်ပုံဖြည့်ရှင်းတဲ့ပုံစံမျိုးဖြစ်မယ်ပေါ့။အဲ့တော့ပြောချင်တာကတော့အခု YBS ဆိုတဲ့ဟာပြောင်းလိုက်တာကအမှန်တိုင်းပြောမယ်ဆိုရင်ဒီကုန်းလန်းဒီတော့ဒီ bus car စနစ်ကိုပဲပြောင်းနေတာတကယ်တော့ဒီကောင်းဒီအပြောင်းလဲကြီးကဒီဌာနနဲ့မပြီးသွားဘူးခုနကယထာလန်းနေပြောင်းမယ်တော့ရေလန်းကိုပဲသုံးမယ်ဆိုတော့ဟာဒါ YRT ရဲ့အောက်မှာဆိုအဲ့ဒါတွေပါပါအဲ့ဒါတွေပါဟုတ်တယ်အဲ့ဒါတွေပါပါပါတဲ့ခါမှာအခု YBS နဲ့စလိုက်တယ်အဲ့ YBS မစခင်တည်းကအမှန်မှာတော့ဖြစ်တင်တာတော့အားလုံးခြုံငုံပြီးတော့ဘယ်လိုလုပ်မယ်ဆိုတော့ master plan အခုရှိတင်တာပေါ့နော်ဟုတ်ပြီကားလူတွေကားဘယ်လောက်စီးမလဲယထာကိုဘယ်လောက်စီးမလဲကားတွေဒီလိုဖြစ်သွားရင်ယထာမှာဘယ်လောက်တိုးလာမလဲပြည့်ရခါမှာဟုတ်ပြီ water taxi လုပ်ရောဒီထဲမှာဒီဘက်ကိုလုံနေဘလောက်ထက်ရွှေ့သွားမလဲတော့အားလုံးကိုခြေခံပြီးတော့မှဟုတ်ပြီနောက်တစ်ခါယထာဘူဓာတွေထားမယ်ဆိုရင်လည်းယထာဘူဓာတွေနဲ့အခု YBS လမ်းကြောင်းတွေနဲ့ဘလို့ချိန်မလဲ water taxi ရဲ့ဟိုဟာတွေနဲ့စိတ်ကန်းတွေနဲ့ဒီ YBS ဘလို့ချိန်မလဲအဲ့ဒီဟာကြီးအဲ့၃ခုပေါ့နော်ဟုတ်ကဲ့တော့ဖြစ်နိုင် taxi တောင်ပါကောင်းပါလားလေ taxi ရဲ့ YBS ရဲ့ water taxi ရဲ့ပြည့်ရခါဒီဘက်မှာယထာရဲ့တော့အဲ့၄ခုပေါင်းပြီးတော့မှပေါင်းပြီးတော့စဉ်းစားထားတဲ့ master plan ရှိလားပေါ့ဟုတ်ကဲ့အကိုကတော့အဲ့လိုရှိတင်တယ်ထင်တယ်နော်အဲ့လိုရှိပြီးတော့မှအဲ့ဒါအုံးမှာတစ်ခုပြီးတစ်ခုတစ်ဆင့်ပြီးစဉ်သွားတယ်ဆိုရင်ပို့ပြီးချောမွေးလေမနှုတ်မဆိုဟို water taxi လာပြန်ရင်တစ်ခါထပ်ပြီးတော့ပြင်ရပြန်ပြီနော်နောက်တစ်ခါဟိုယထားတွေဟိုအဆင့်မြင့်ပြန်ရင်ထပ်ပြီးတော့ပြင်ရပြန်ပြီနော်အဲ့လိုမျိုး taxi တွေလုံးပြန်ရင်ထပ်ပြီးပြင်ရအဲ့လိုမျိုးတွေဖြစ်နေမှာလဲစိုးရိမ်နေနော်အဲ့တော့ကိုကတော့ဟိုအစိုးရမှာလဲရှိမရှိတော့ကိုလည်းတရားတော့မသိဘူးဒါပေမဲ့ရှိတင်တယ်လို့ထင်တယ်အဲ့လေးခုလုံးကိုနော်ဒီလူတွေရဲ့အတယူပို့ဆောင်ရေးကိုလုပ်နေတဲ့ဒီလေးခုလုံးကိုချိတ်တွဲပြီးတော့စဉ်းစားထားတဲ့ master plan တစ်ခုပေါ့နော်အဲ့ဒါမျိုးရှိတဲ့ ਨੇ အခက်ခဲရတော့အခုတဖြည်းဖြည်းနဲ့တော့တလားသာတော့တလားသာပေါ့နော်နောက်ဆိုတော့တဖြည်းဖြည်းတော့တက်ဘယ်လိုဖြစ်လာအောင်လဲတော့မသိဘူးပေါ့နော်အခုအဲ့တော့အခုနေနဲ့နောက်ဆုံးနေနဲ့အခု
တတော်များတယောက်လည်းဖြစ်တယ်အခုဒီအခြေအနေ situation ပေါ်မှာအခုအနေနဲ့သုံးသက်ချက်လေးပြောပြပါဦးဟုတ်ပါဗောတရားလေပြည်သူလူတို့ကလည်းဒီအပြောင်းလဲရောအရန်လိုလာတယ်เนาะအလုံးအရန်တည်တာတယ်ဒီမထတာကိုဖြုတ်ပြီးတော့ဒီ YBS ပြောင်းစပြောင်းတဲ့အချိန်မှာပြည်သူရဲ့ပူပေါင်းပါဝင်ဆောင်ရွက်မှုကတကယ်ကိုထင်မှတ်မထားလောက်ကောင်းတယ်เนาะဒါပေမဲ့လည်းဟိုတစ်ဖက်မှာကြတော့ဒီစီမံခန့်ခွဲမှုအပိုင်းရောနောက်ပြီး planning အပိုင်းရောဗောနော်ဒါနည်းနည်းလေးအားနေလို့ကိုတော့သုံးသက်တယ်အဲ့လိုသုံးသက်တဲ့အခါကျတော့ဗာဖြစ်လဲဆိုတော့အခုပြောပြောနေတာရှိပါတယ်အစတိတ်မကောင်းခဲ့လို့ပဲဒါသုံးသက်ချင်တယ်เนาะအစမကောင်းဒါပေမဲ့လည်းအနှောင့်အယှက်ကြအောင်တော့လုပ်ရမှာပဲဟုတ်ပါဘူးဆိုတော့နောက်ပြန်လှည့်လို့မရဘူးเนาะမာတာကိုပြန်သွားလို့လည်းမရဘူး YBS ကိုအောင်မြင်အောင်ဝိုင်းလုပ်ကြရမယ်ဟောဒါပေမဲ့အခုအားတက်စရာတခုကဒီအစိုးရဘက်ကဒီလူလူရဲ့အတန်တွေကိုနားထောင်ပြီးတော့ဒီ adjust ပြန်လုပ်နေတယ်เนาะပြန်ပြီးကားလမ်းကြောင်းတွေပြင်တာမျိုးเนาะလိုအပ်တဲ့လမ်းကြောင်းတွေထပ်ဖြည့်ပေးတာမျိုးဒီသဘောထားနဲ့ဒီလိုမျိုးလုပ်နေတာတွေ့ရတာတော့တကယ်အားရဖို့ကောင်းပါတယ်เนาะအဲ့ဒါကိုလည်းဆက်လုပ်စေခြင်းတယ်လူလူတန်ကိုများနားထောင်စေခြင်းတယ်နော်ဖြစ်နေလူလူတံအောင်များနားထောင်ပြီးရခါမှာဒီစနစ်ပေါ်မှာပိုကောင်းအောင်ဘလို့ပြုတ်မလဲပြင်မလဲဆိုတော့အနေအထားတစ်ခုကိုဒီထက်ပိုကောင်းတဲ့ဟာမျိုးဖြစ်အောင်လုပ်စေချင်တယ်နော်ဒါကတပိုင်းပေါ့ဒါက YBS ကိုပိုကောင်းစေချင်တာနောက်ရှေ့ရှေ့လာမဲ့နောက်ဆက်ပြီးတော့လုပ်မဲ့ဒီစီမံကိန်းတွေ project တွေဆိုရင်လည်းပဲအခုတခုဒါမေတ္တာရက်ခံနေတာကတော့ပြည်သူလူတို့ကရွေးကောက်တင်မြှောက်တာလွတ်တော်ကိုယ်စားလှယ်ရဲ့အခမ်းအနားကိုထည့်သွင်းစဉ်းစားစေချင်တယ်ဟုတ်တယ်နော်ဟိုပေါ့လွတ်တော်ကိုယ်စားလှယ်ဆိုတာ inform လုပ်ရုံနဲ့မရဘူးတွတ်တော်ကိုယ်စားလှယ်ဆိုတာအတိငါတို့ဒါလုပ်လိုက်မယ်ဒါလေးကိုအတိပေးလိုက်မယ်ဆိုတာလည်းမရဘူးတွတ်တော်ကိုယ်စားလှယ်ရဲ့ role က consort tech person ဟုတ်ကဲ့အလေးထားတိုင်ပင်ရမယ့်ပုံကိုယ်တွေဖြစ်တယ်ဟုတ်ကဲ့ဒါကဥပဒေထဲမှာတရားဝင်ပြဋ္ဌာန်းတာအဲ့တော့စီမံကိန်းတွေလုပ်မဲ့အခါမျိုးတွေမှာတွတ်တော်ကိုယ်စားလှယ်နဲ့အလေးနဲ့ထားပြီးတော့တိုင်ပင်ဆွေးနွေးတာမျိုးလုပ်ပြီးမှဟိုလုပ်ဟိုဟာဖြစ်မယ်ဆိုရင်နော် solo ra ကွာဟိုကဲလို့များနည်းနည်းလေးချွတ်ချော်တင်းဆောင်ခဲ့ရင်တော့မှအားလုံးပူပေါင်းတိုင်ပင်ပြီးလောက်ကြတယ်ဆိုရင်ဒီဝေဒနာကိုအားလုံးမျှဝေခံစားလို့ရတယ်။အဲ့လိုမျိုးပြအခုကတိတ်ပြီးတော့တိုင်ပင်ဆွေးနွေးမှုတွေလည်းမှန်တမ်းပြောရင်အားနေခဲ့တယ်။နော်အားနေခဲ့ဒါကတော့ပြီးခဲ့တာတွေလည်းပြီးခဲ့ပြီပေါ့။ဒါအပြစ်ပြောနေရလည်းမဟုတ်ဘူး။ဒါပေမဲ့ရှေ့လာမဲ့လုပ်ငန်းစဉ်တွေမှာဆိုရင်တော့နော်ပြည်သူအထူးသဖြင့်ပြည်သူလူထုနဲ့ဓာတ်ရိုက်ချိတ်ဆက်ပတ်သက်နေတဲ့ကိစ္စမျိုးတွေမှာဒါတွတ်တော်ကိုယ်စားလှယ်ရဲ့အခမ်းအနားကိုအလေးနဲ့ထားပြီးတော့ထည့်သွင်းစဉ်းစားသင့်တယ်လို့ဒါအကြံပြုချင်ပါတယ်။ဟုတ်ကဲ့ပါအခုခုလိုပြည်ပြည်စုံစုံနဲ့သုံးသက်ဖြစ်ကြပြီးတဲ့အတွက် GPB ကနေဒီတော့အခုကျေးဇူးတင်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။